1.0 fail အကောင်းဆုံးနဲ့အမြန်ဆုံးဝေဖေးချိန်မှုစနစ် CB Bank တခုတည်းရင်သာရရှိနိုင်ပါသည်ရခိုင်အနုပညာရှင်ဘူဂျူဘန်တန်ဟာမွေးရစည်းဝါမှုနဲ့ပြည်내အပြင်းထောင်မှာ1900ကြာခံပြီးနောက်လွတ်မြောက်လာခဲ့ပါပြီ။ဘန်တန်ဟာဖလော်ရီဒါကပြည်내တရားရုံးမှာ2011ခုနှစ်ကပြစ်ဒဏ်ချမှတ်ခံခဲ့ရတာပါ။ဘန်တန်ကိုဒီဇင်ဘာ9ရက်နေ့ကဂျော်ဂျီယာက Memory Corruption Institute ကနေဒီဇင်ဘာ9ရက်နေ့ကလွှတ်ပေးခဲ့တယ်လို့အချင်းထောင်အာနာမင်တွေက Time by Time ကိုပြောပါတယ်။I want to see a soccer match. I want to play a little soccer myself. အသက်45နှစ်ရွယ်ဂီတာအနုပညာရှင်ဟာသူ့ဇာတိဂျမေကာကိုပြန်မယ်လို့မျှော်လင့်ရပါတယ်။2011ခုနှစ်ကတမ်ဘာရဲ့အမှုစစ်ဆေးရမှာဖက်ဒရယ်ရှင်းတွေကဗန်တန်ဟာကုတ်ကိန်း17ပေါင်ကူဒေါ်လာ 1,300 ကျပ်နဲ့ရောင်းဝယ်မှုမှာပါဝင်ခဲ့တာကိုသက်တည်ပြတဲ့အသက်နဲ့ရုပ်တံဖမ်းယူထားတာတွေကိုတရားသူကြီးကိုပြတ်တာခဲ့ပါတယ်။နာမည်အရင်မက်မိုင်ရီဟာကင်းစတန်မှာကြီးပြင်းခဲ့ပြီး1990ပြည့်နှစ်ပြီမှာရော့ဂေးနဲ့အခပေးမဝင်ရတဲ့ကပွဲခန်းမှအနုပညာရှင်ဖြစ်ထင်ရှားလာခဲ့တာပါ။